တော်မလို့နဲ့ RCSSSSA တို့ကြောင့်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ပြည်သူလူထုတွေအခြေခံလူ့ခွင်ရေဆုံးရှုံးစေဖို့ရှမ်းပြည်နယ်အစိုးရကတောင်းဝယူဖြစ်ရှင်းပေးဖို့နဲ့ပသက်ပြီး SNRI ကိုစလဲတွေကအော်တိုဘလာ900ရင်းကတောင်းဆိုလိုက်ကြပါတယ်။စတေမာလာ300ရင်းကစတင်ဖြစ်ပွားနေတဲ့ရှမ်းပြည်နယ်အတွင်းကတိုက်ပွဲတွေဟာစတေမာလာ400ရင်းကစလာပုံမိုးပြင်းထန်လာတာကြောင့်စစ်ဘေးရှောင်ပြည်သူတွေဒုက္ခရောက်ဝင်သည့်ဖြစ်နေပြီလို့ရှမ်းပြည်နယ်လွှတ်တော်ကိုစလဲ ဆိုင်ထုံညာ nga ပြောပါရဲအခုလိုဖြစ်ပွားနေတယ်တိုက်ပွဲနေနဲ့ပသက်ပြီးပြည်တော်စုဆိုးရရောရှမ်းပြည်နယ်ဆိုးရကပါစိန်ဝင်စားတဲ့အတွက်အခုလိုထုတ်ပြန်လိုက်တာဖြစ်တယ်လို့ဆိုထားပါရဲအခုလိုသာတိုက်ပွဲတွေလောက်ဝလောက်ထပ်ပြီးဖြစ်ပွားနေမယ်ဆိုရင်ရွက်ကော့ပွဲကိုလည်းထိ kait လာမဲ့သဘောရှိတယ်လို့ပြောပါရဲကြောင်းဝဲမျိုးနယ်အတွင်းမှာ2029ခုနှစ်အတွင်းရွက်ကော့ပွဲအတွက် SND NDR USDB UDB တန်အမျိုးသားပါတီတို့အပေါ်ဝင်ခုနှစ်ပါတီရှိပြီးတတိပုဂ္ဂလတဦးဝင်ရောက်ရှင်ပြန်ကြပါဖြစ်ပါတယ်ခင်ဗျာ